AutoCAD command တွေမှာကျွန်တော်တို့ပုံဆွဲတဲ့ command တွေကနေပြီးတော့ကျွန်တော်တို့တွေစပြီးတော့ modeling command တွေဟလာပြီးလို့ရှိရင်modify command တွေနော် 2D command တွေအများကြီးရှိပါတယ်ဒါရှေ့မှာလည်းကျွန်တော်သင်ခန်းစာနဲ့လေ့လာမိသလောက်လေ့လာပြီးသွားပြီလို့ထင်ပါတယ်အဲ့တော့ဒီ step demo ဆိုတာကကြတော့ step demo ရဲ့အဓိပ္ပာယ်ကကြတော့သူ့ရဲ့ system အပြင် STARDUP enter နော် step demo 0နဲ့ step demo 1ဆိုပြီးကျွန်တော်2မျိုးတွေ့ရလိမ့်မယ်step demo 0မှာဆိုလို့ရှိရင်ကျွန်တော်တို့0ဖြစ်တဲ့အခြေအနေမှာဆိုလို့ရှိရင်ကျွန်တော်တို့ file down မှာဆိုလို့ရှိရင် file ရဲ့ကြာလာတဲ့ပုံစံက new template ဆိုပြီးတော့ဒါမျိုး template ပေါက်တွေကြာလာမှာပေါ့နော်step demo 1သာဖြစ်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ file down မယ် control n နဲ့ down တဲ့အခါမှာတော့ကျွန်တော်တို့ create new drawing box ကြာလာမှာဖြစ်ပါတယ်ဒါ step demo 0နဲ့ step demo 1နဲ့ကျွန်တော်တို့ဖြစ်ပါတယ်နောက်တစ်ခုကျတော့ command line ပေါ့နော် command line ကျွန်တော်တို့ရဲ့အောက်က command line ကြီးကိုပိတ်ချင်တယ်ဖွင့်ချင်တယ် command window ကိုဖွင့်ချင်တယ်ဆိုလို့ရှိရင်တော့ control 9နဲ့အပိတ်ဖွင့်လုပ်လို့ရပါတယ် control ကိုဖိထား9ကိုနှိပ်မယ် command box တွေ just လုပ်ပေးလိုက်ပြီဆိုလို့ရှိရင် command box ပျောက်သွားပြီပေါ့နော်အဲ့ဒီ command box ကိုပြန်ခေါ်မှဆိုလို့ရှိရင်တော့ control ရဲ့9ငယ်ပဲပြန်ပြီးတော့နှိပ်လို့ရပါတယ်တတိယကကျတော့ zone เนาะ zone z လို့ခေါ်ပါတယ်အဲ့တော့ object တွေကိုကျွန်တော်တို့က zone ဆွဲကြည့်မှဆိုလို့ရှိရင် mouse ကနေပြီးတော့ scroll wheel လေးကိုရှေ့တိုးနောက်ဆုံးနေနဲ့ဆွဲကြည့်လို့လည်းရပါတယ်ရှေ့တိုးနောက်ဆုံးဆွဲကြည့်လို့ရတယ်လို့ကျွန်တော်တို့ဘာသုံးလို့ရလဲဆိုတော့ zone command သုံးလို့ရပါတယ်zone command ကကျတော့ z လို့ခေါ်ပါတယ်เนาะ z enter z enter လို့ပါတယ်ကျွန်တော်တို့အရင်တော့ zone တွေအရန်ခြုံခဲ့မိတယ်ပဲဖြစ်ဖြစ်เนาะcheck ခဲ့မိတယ်ဖြစ်ဖြစ်ကိုယ့်ရဲ့ drawing ထဲမှာရှိသမျှ object တွေအားလုံးကို zone အနေနဲ့မြင်နေတယ်ဆိုလို့ရှိရင် zone out ကိုသုံးလို့ရတယ် z enter all ဆိုတော့ a enter ပေါ့နော် z enter a enter ဒါဆိုလို့ရှိရင် zone out တွေသုံးလို့ရတယ်ဒါမှမဟုတ်ကိုသိကျင်တဲ့ object တစ်ခုတည်းပဲကွက်ကြည့်မယ်ဆိုလို့ရှိရင်တော့ zone ကိုဝင်လိုက်တယ် z enter ပြီးရင်ကျွန်တော်တို့ object တော့ o ပေါ့နော် z enter o enter ကိုယ့်ရဲ့ object လေးကို select လေးမှတ်ပေးလိုက်တယ် enter ဒါဆိုတော့အဲ့ဒီ object တစ်ခုတည်းကိုပဲ zone ချက်ပေးမှဖြစ်ပါတယ်နောက်တစ်ခုကျတော့ zone နော် z enter ပြီးရင်ကျွန်တော်တို့ window ကိုသုံးလို့ရပါတယ် window ကိုသိကျင်တဲ့နေရာလေးကို window ကောက်ပြီးတော့ဆွဲကြည့်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီ object ကိုသူကအဲ့ဒီ window ကောက်လိုက်တဲ့ area ကိုမူတည်ပြီးတော့ zone ချက်ပေးတာဖြစ်ပါတယ်နော်ဒါကကျတော့ zone command ဖြစ်ပါတယ်ပန်ကကျတော့ p ကိုပြောတာဖြစ်ပါတယ် p အဲ့တော့ကျွန်တော်တို့ဒီ scope လေးကိုဘိန်းလုံးလေးကိုဖိချလိုက်မယ်ဆိုလို့ရှိရင်လည်း pan command ရပါတယ်pan ပေါ့နော်ဒါပေမဲ့ကျွန်တော်တို့က pan ကိုမသုံးချင်ဘူးဆိုလို့ရှိရင် scope ကိုမဖိချင်ဘူးဆိုလို့ရှိရင် shortcut အပြင် p enter လို့ခေါ်လို့ရပါတယ် p enter ပေါ့နော် p enter ခေါ်လို့ရတယ်ဒါလည်း pan မှာပဲဘိန်းလုံးလေးကိုကျွန်တော်ဖိထားကြမလို့တော့ဘူးပေါ့နော် p ခေါက်လိုက်ပြီဆိုလို့ရှိရင် pan ကြလာမယ်ပြန်ပြီးတော့မသုံးချင်လို့ဆိုတော့ escape နေလို့ရပါတယ် p enter ပေါ့အဲ့ဒီမှာကျွန်တော်တို့ဒီနည်းနည်းလေးနားလည်နိုင်ဖို့ခက်တာကကြတော့ဒီ undo တွေအကြောင်းပေါ့နော် undo လို့လည်းခေါ်တယ် undo လို့လည်းခေါ်ပါတယ်နောက်ပြန်ဆုတ်တာမျိုးပေါ့နော်နောက်ပြန်ဆုတ်တယ်ရှေ့ပြန်တိုးပါတယ် single undo ရယ် undo ရယ် redo ရယ် unredo ရယ်နော်အဲ့တော့ကျွန်တော်ရိုးရိုးလေးပဲစဉ်းစားကြည့်အောင် undo ဟုတ်လားexample ပဲကျွန်တော် circle တွေဆွဲလိုက်တယ်ထပ်ဆွဲတယ် line တွေဆွဲတယ်အမျိုးလေးပေါ့နော်အဲ့တော့ကျွန်တော်ဆွဲလိုက်တဲ့ဒီ step တွေကိုနောက်ပြန်ပြီးတော့စုပ်ချင်တယ်တကယ်လို့မဆွဲခင် state ကိုပြန်ပြီးတော့တွားချင်တယ်ဆိုလို့ရှိရင်နောက်ပြန်ဆုပ်တယ်ကျွန်တော်တို့ u under လို့ခေါ်ပါတယ် u under ဒါမျိုးလေးပေါ့နော်နောက်ပြန်ပြီးတော့ဆုပ်သွားတယ်အရှိပြန်ပြီးတော့သုံးညင်တယ်တနည်းအားဖြင့်ကျွန်တော်တို့ခုနက undo လုပ်ခဲ့တဲ့ဥစ္စာကိုပြန်ပြီးတော့အရှိပြန်ပြီးတော့မလုပ်ခင်နေရာကိုပြန်ပြီးတော့တွားချင်တယ်ဆိုလို့ရှိရင်တော့ redo နော် redo under redo ကကျတော့တစ်ချိန်ပဲရပါတယ်တစ်ချိန်ပဲရတယ် undo လုပ်ခဲ့တဲ့ object တစ်ချိန်ပဲရတယ်နော်အဲ့တော့ကျွန်တော်နောက်ပြန်ဆုပ်လိုက်တယ်အရှိပြန်သွားတယ်နော်ကျွန်တော်နောက်တစ်ခါပြန်ပြီးတော့ဆန်းပြပေးမယ်ကျွန်တော် line ချောင်းဆွဲလိုက်တယ် circle တွေဆွဲတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီ step ကိုနောက်ပြန်ဆုပ်ချင်တယ်ဆိုလို့ရှိရင် single redo ဖြစ်တဲ့ u ဆိုတာကျတော့တစ်ချိန်ပဲပေါ့ u under ဟုတ်ပြီနော်အရှိပြန်တိုးမယ်ဆိုလို့ရှိရင်ကျွန်တော်တစ်ချိန်ပဲရပါတယ် id ကို redo နော် u ဆိုတာကကျတော့ single redo or single undo id ကိုဆိုတာ single redo ရှေ့တစ်ခေါက်ပြန်ပြီးတော့တိုးခြင်းနဲ့ redo
and တော့ redo လုပ်ခဲ့တဲ့နောက်ဆုံးတစ်ခုပဲပြန်ပြီးတော့ပြန်တိုးလို့ရတယ်နောက်တစ်ခါထပ်လုပ်ကြည့်မယ် redo and လုပ်လို့မရတော့ဘူးသူကနော်အဲ့တော့ဟိုနောက်ပြန်ဆုပ်လိုက်တဲ့ဥစ္စာကိုရှေ့ပြန်တိုးတယ်ဒါမှမဟုတ်တစ်ချိန်ပဲရပါတယ်ကျွန်တော်တို့ကဒါမျိုးတွေပေါ့ဟိုအချိန်ကြီးအတွက်တွေအများကြီးသုံးနေတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ multiple redo တို့ multiple undo တို့ကျွန်တော်တို့သုံးလို့ရတယ်ကျွန်တော် circle တွေဆွဲလိုက်တယ်ကျွန်တော် circle ဆွဲနေတဲ့ step ကိုနောက်ပြန်သွားခြင်းနဲ့ u under နဲ့ကျွန်တော်နောက်ပြန်ဆက်သွားလို့ရတယ်နော်အရှိကိုပြန်ပြီးတော့ပြန်သွားမယ်ဆိုလို့ရှိရင်ကျွန်တော်ခုနကလိုပဲ redo ကိုသာသုံးခဲ့မယ်ဆိုလို့ကျွန်တော်တစ်ချိန်ပဲရမှာနောက်ဆုံးဒီ undo လုပ်ခဲ့တဲ့တစ်ချိန်ပဲရပါတယ် multiple redo MREDO နော် MREDO နဲ့ကျွန်တော် MREDO multiple redo under နော်သူစီမှာကျဘာသွားလဲဆို number of action နဲ့နောက်ဆုံးကိုပဲသွားမှာလားအရေးအတွက်နဲ့ဟို3ချိန်မြောက်ကိုသွားမှာလား all ဆိုတာအကုန်လုံးပေါ့ကျွန်တော် all လို့ခေါ်လိုက်ပါတယ် over under ပေါ့နော် a under all ဆိုလို့ရှိရင်တော့ကျွန်တော်တို့ undo လုပ်ခဲ့တဲ့မြောက်ကိုပြန်ပြီးတော့ redo ပြန်ပြီးတော့ပြန်ပေးပါတယ်သူကနော်ဒါက all ဖြစ်ပါတယ်အဲ့လိုပဲကျွန်တော်တို့ကဒီ undo လုပ်ခဲ့တဲ့ဥစ္စာကိုပြန်ပြီးတော့ဟို single undo လားဒါမှမဟုတ် undo UND ကိုနော် UND ကိုဆိုတာကကြတော့ undo ဖြစ်ပါတယ်ခုန u နဲ့မတူဘူးเนาะသူကကျတော့ undo ကျွန်တော်တို့ဒီကိုလုပ်ခဲ့တဲ့ action တွေကိုနောက်ပြန်ပြီးတော့စုပ်ချင်တယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ပုံမှန်အဖြစ်နဲ့ undo ဆိုလို့ရှိရင်เนาะ u under ဆိုလို့ရှိရင်တော့တစ်ချက်ချင်းစီပြန်ပြီးတော့စုပ်သွားတာမျိုးပေါ့เนาะသူကတော့အဲ့လိုမဟုတ်ပါဘူးနောက်ပြန်သွားခြင်းနဲ့ UNDO နော် UNDO undo ဖြစ်ပါတယ်သူလည်းပဲခုနကလိုပဲ number တွေပါလာပြီအရေးအတွက်တွေပါလာပါပြီကျွန်တော်တို့ number စုပေါင်း3ချိန်မြောက်ကိုနောက်ပြန်တော့3ပေါ့ဒါဆိုရှေ့ကဆွဲခဲ့တဲ့များကိုနောက်ပြန်ပြီးတော့3ချိန်မြောက်ပြန်ပြီးတော့ဆုတ်သွားတယ်ပေါ့နော်အဲ့တော့ AutoCAD မှာကဒီ undo redo တွေဘာကြောင့်ထည့်ထားရလဲဆိုတာကိုကျွန်တော်တို့နည်းနည်းလေးနားလည်ကြည့်အောင်ဟလာဟိုရှေ့တိုးလိုက်တဲ့ action ကနောက်ပြန်ဆုတ်လိုက်တဲ့ action ကဆိုတာမျိုးပေါ့နော်အဲ့တော့ဟိုပုံတစ်ပုံဆွဲနေနေမှာကျွန်တော်တို့ကကိုဆွဲခဲ့တဲ့ stack ရဲ့အနောက်ကိုပြန်ပြီးတော့ဆုတ်ခြင်းနဲ့ရှေ့ကိုပြန်ပြီးတော့သွားခြင်းနဲ့ဒါမျိုးလေးတွေပေါ့နော်ပုံဆွဲနေနေမှာတစ်ခါလေးမှာကျွန်တော်တို့ကငါနောက်ကိုပြန်ပြီးဒီပုံမဆွဲခင်ရဲ့ state ကိုပြန်ပြီးတော့သွားခြင်းနဲ့ဆို u under ပြန်ပြီးတော့ခောက်လို့သွားရတယ်လို့မျိုး u under ခောက်လိုက်တဲ့နောက်ပြန်သွားတဲ့ state တွေကိုရှေ့ပြန်ပြီးတော့ပြန်ယူခြင်းနဲ့ဆိုချင်းredo ပေါ့နော် redo သုံးဖို့အချိန်ကြီးတဲ့အများကြီးယူခြင်းနဲ့ဆိုလို့ရှိရင်နော် mr redo နဲ့ကျွန်တော်တို့က multiple redo ကိုသုံးလို့ရပါတယ်သူကနော်ဒီလိုပုံစံမျိုးနဲ့သွားတယ်ဒီလိုပုံစံမျိုးနဲ့မသုံးကြည့်ဆိုအပေါ်နေရာမှာကျွန်တော်ဒါလေးရှိပါတယ်ရှေ့တိုးနဲ့နောက်ဆုံးနဲ့မြားလေး redo နဲ့ undo နော်ဒါမျိုးလေးဆိုတာဒါဆိုကျွန်တော်တို့ကနောက်မှာ undo သုံးခဲ့တဲ့ command အရေးတွေပြန်ပြီးတော့ကြည့်လို့လည်းရပါတယ်ဒါ redo လုပ်ခဲ့တဲ့အရေးတွေကိုပြန်ပြီးတော့ command တွေပြန်ကြည့်လို့ရတယ်ရှေ့တိုးနောက်ဆုံးဒီကနေသွားလို့လည်းရတယ်ဗျနောက်တစ်ခုကကြတော့ကျွန်တော်တို့ဒီ object stat နော် ostat ကိုကြတော့ပုံမှန်တိုင်းမှာကျွန်တော်တို့ဒီ object တွေရဲ့ stamp box ကိုခေါ်မှဆိုလို့ရှိရင် OSNAP under ခေါ်လိုက်လို့ရှိရင် object ရဲ့ stamp box ကြတယ်နော် object stat တွေကိုကျွန်တော်တို့ DS under ဆိုပြီးတော့ drafting setting ကနေပြီးတော့ခေါ်မှဆိုလဲ object stat တွေကြပါတယ် object stat နော်ဒါပေမဲ့ဒီကနေမသွားခြင်းပဲနဲ့ကိုယ့်ရဲ့ state တဲ့ bar အောက်ကနေပြီးတော့ object stat ကိုသွားပြီးတော့ setting ကနေဝင်မှဆိုလဲ object stat box ကြပါတယ်သူနော်အဲ့တော့ object stat ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ OOPS ဆိုတဲ့ command နဲ့သိပါတယ် OOPS OOPS ဆိုတာကကြတော့ restore erase object တဲ့เนาะအဲ့ဒါလေးကကျွန်တော်တို့အသုံးဝင်ပါတယ်အဲ့တော့ကျွန်တော်က circle 3လုံးရှိတယ်ကျွန်တော် rectangle တစ်ခုဆွဲလိုက်တယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်တို့ circle ဆက်ဆွဲတယ်တခြားသော object တွေကျွန်တော်တို့ကဆွဲပါတယ် line တွေဆွဲတယ်ဟုတ်ပြီအဲ့ဒီအနေထားမှာကျွန်တော်က rectangle ကိုကျွန်တော်ကဖြတ်လိုက်တယ်ပေါ့rectangle ကိုဖြတ်လိုက်တယ် rectangle ကိုဖြတ်ပြီးတော့မှကျွန်တော်ကထပ်ပြီးတော့တခြား object တွေကျွန်တော်ထပ်ပြီးတော့ဖန်တီးတယ်ပုံနေဆက်ပြီးတော့ဆွဲနေတယ်ပေါ့ဗျာနော်ဆွဲနေရင်းနဲ့မှာကျွန်တော် rectangle ဖြတ်လိုက်တဲ့ option ကိုကျွန်တော် rectangle လေးကိုပြန်လိုချင်တယ်ပေါ့နော်ဟိုဖြတ်လိုက်တဲ့ rectangle ပုံလေးကိုကျွန်တော်တို့ပြန်ပြီးတော့ကျွန်တော်ပြန်လိုချင်တယ်အဲ့ဒီအချိန်မှာကျွန်တော်ကခုနကကျွန်တော်တို့သိခဲ့တဲ့ redo တို့ဟလာ undo တို့တွားခေါက်လို့မရတော့ဘူးဘာကြောင့်လဲတွားခေါက်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ rectangle ကိုဖြတ်ပြီးတော့မှဆက်ပြီးတော့ဆွဲနေတဲ့ object တွေကပြန်ပြီးတော့ပြတ်သွားမှာသူကနော်အဲ့တော့ကျွန်တော်တို့ကသွားမခောက်တော့ဘဲနဲ့ကိုနောက်ဆုံးဖြတ်ခဲ့တဲ့ object တွေကိုလက်ရှိအနေထားလက်ရှိအခြေအနေမှာပြန်ပြီးတော့ဟိုပြန်ခေါ်ခြင်းတယ်ဆိုလို့ရှိရင် OOPS လို့ခေါ်လို့ရတယ် OOPS under ပေါ့နော်သူကနောက်ဆုံးဖြတ်ခဲ့တဲ့ object ကိုပဲပြန်ပြီးတော့ယူပေးတာ OOPS ပေါ့နော်အဲ့တော့ပုံမှန်အဖြစ်တော့သူ့စီမှာတခြား option မရှိပါဘူး OOPS က restore ပြန်လုပ်ပေးပါတယ် erase မနော်ဒါဟိုအတိအကျရေးမလို့ဆိုလို့ရှိရင် less object ပေါ့နော်
restore ပြန်လုပ်ပေးတယ် erase last object ပေါ့နောက်ဆုံးဖြတ်ခဲ့တဲ့ object တွေကိုပဲကျွန်တော်ဘာလုပ်ပေးလဲပြန်ပြီးတော့လုပ်ပေးပါတယ်အဲ့တော့ကျွန်တော်တို့ကနောက်ဆုံးဖြတ်ခဲ့တဲ့ object တွေကိုပြန်သုံးချင်တယ်ဆိုလို့ကျွန်တော် OPS နဲ့ပြန်ပြီးသုံးလို့ရပါတယ်အဲ့တော့ကျွန်တော်တို့ကဒီနောက်ဆုံးဆက်လိုက်တဲ့ object ကိုမှပြန်ခေါ်မှပဲ OOPS နဲ့သုံးရအဆင်ပြေတယ်မဟုတ်လို့ရှိရင်တော့ကျွန်တော် undo ပြန်ခေါ်လိုက်မယ်ဆိုလို့ရှိရင် object ကိုဖြတ်ပြီးတော့မှဂျားထဲမှာဆွဲထားတဲ့ object တွေကပြန်ပြီးတော့နောက်ပြန်ဆွဲလိုက်လို့ရှိရင်ပြန်ပြီးတော့ပြတ်သွားမှာဆိုတော့ဒီနေရာမှာအဆင်မပြေဘူးပေါ့နော်အဲ့တော့ကိုက object ကိုဖြတ်လိုက်တယ်ဟလာပြီးရင်ကျွန်တော်တို့ပုံမှန်တိုင်းပဲတခြားသောဒီ drawing ကိစ္စတွေเนาะပုံကိစ္စတွေစာတွေပါရေးတဲ့ပုံတွေဆက်ပြီးတော့ဆွဲတဲ့ copy တွေကူးတွေချားရလုပ်နေတယ်ပေါ့နော်နောက်ဆုံးဖြတ်လိုက်တဲ့ object တွေကိုပြန်လို့ကျင်တယ်ဆိုလို့ရှိရင် OOPS enter ခေါ်လို့ရတယ်ဒါဆိုနောက်ဆုံးဖြတ်လိုက်တဲ့ erase object ကပြန်ပြီးတော့ရလာမှာဖြစ်ပါတယ်သူက spelling check နဲ့ fine ကိုကြည့်အောင်နော် spelling check တဲ့ spelling check ကကြတော့ကျွန်တော်တို့စာတွေရေးတယ်ဟလာ details နဲ့ပဲဖြစ်ဖြစ် address နဲ့ပဲဖြစ်ဖြစ်ကျွန်တော်တို့စာတွေရေးလိုက်ပြီပေါ့နော်စာတွေရေးတဲ့အခါမှာကိုရေးလိုက်တဲ့စာတွေကမှန်လားမှားလားဆိုပြန်ပြီးတော့စစ်ကြည့်လို့ရပါတယ်စာလုံးတစ်လုံးနဲ့ရသလို sentence လည်းရပါတယ်စာရေးလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ကလေမှားရေးနေနဲ့မှားသွားပြတာဖြစ်ဖြစ် sentence ကတခုခုမှားသွားပြီပဲဖြစ်ဖြစ်ကျွန်တော်တို့အောက်မှာအနီအောင် line လေးကျွန်တော်တို့ပြတယ်ပေါ့နော်အဲ့တော့ကိုကစာလုံးတစ်လုံးနဲ့မဟုတ်ဘူးကိုရေးတာစာကြောင်းတစ်ကြောင်းလုံးနဲ့မှာဘယ်ဟာတွေမှားလဲဘယ်ဟာတွေမှန်လဲဆိုပြန်ပြီးတော့စစ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့သူ့ကို spelling check လုပ်လို့ရပါတယ် spelling check ရဲ့ command ကကြတော့ sp နဲ့သွားပါတယ် spelling check ပေါ့နော် sp အဲ့တော့ sp enter ခေါက်လိုက်တယ်ကျွန်တော်တို့ spelling check လုပ်ချင်တဲ့ sentence တို့မို့စာလုံးတစ်လုံးကိုကျွန်တော်တို့ကဒီရှေ့ကနေပြီးတော့ select object ဆိုတာလေးကိုအရင်နှိပ်ပြီးတော့ object လေးကိုအရင် select မှတ်တယ် enter ခေါက်ပါတယ် object select မှတ်ပြီး enter ခေါက်ပြီးသွားပြီးဟိတ်ဆိုလို့ရှိရင်ကျွန်တော်စပြီးတော့ stack ကိုနှိပ်ပြီးတော့ကိုယ့်ရဲ့ sentence က spelling check ကိုဆက်ဆိုရပါတယ်သူကဒီနေရာမှာ suggest လုပ်ပေးပါတယ်เนาะဒီကျွန်တော်တို့ရဲ့စာလုံးတစ်လုံးကမှားနေတယ်ဒီ suggestion ထဲမှာဘယ်စာလုံးကိုကျွန်တော်တို့ကယူမလဲပေါ့เนาะသူနဲ့နီးစပ်ရာစာလုံးတစ်လုံး suggest လုပ်ပေးတယ်ကျွန်တော်တို့ကမှန်ကန်တဲ့စာလုံးလေးကိုရွေးပြီးတော့မလုပ်ပေးဘူးပဲ chain လို့လုပ်ပေးလိုက်ရင်ပါပဲ chain okay close ပေါ့เนาะဒါဆိုလို့ရှိရင်ကျွန်တော်တို့စာလုံးကမှန်သားမှာဖြစ်ပါတယ် spelling check လုပ်ပေးတယ်ဆိုတာကစာလုံးတစ်လုံးနဲ့ကိုလည်းရတယ်စာလုံးအများကြီးလည်းရတယ် paragraph တွေလည်းရပါတယ်အဲ့ဒီထဲကမှမှားတဲ့စကားလုံးတွေကိုသူက spelling check ပြန်ပြီးတော့လုပ်ပေးမှဖြစ်ပါတယ်ကျွန်တော်တို့ spelling check လုပ်ချင်တဲ့စာလုံးတွေကိုပဲရွေးချယ်ဖို့လိုရပါတယ် select option နဲ့ရွေးမဲ့ပြီး start လုပ်ပေးပါမယ်ဒါဆိုလို့ရှိရင် spelling check လည်းရပါပြီဗျာနော်နောက်တစ်ခုကျတော့ find လုပ်ပါတယ် find and replace လို့တော့ခေါ်ပါတယ်နော် find စလုံးတွေကိုကျွန်တော်တို့ရှာမယ်ပေါ့နော်စလုံးတွေကိုရှာမယ်ဒီဒီမှာစလုံးတွေကိုရှာတဲ့အခါမှာကိုသိကျင်တဲ့စလုံးတွေကိုကွက်ပြီးတော့ရှာလို့ရပါတယ်အဲ့တော့ example အပြင်ကျွန်တော်တို့စလုံးလေးနည်းနည်းလောက်ရေးကြည့်ကြည့်အောင်ကျွန်တော်တို့ရဲ့စလုံးတွေထဲမှာရှာခြင်းတဲ့စကားလုံးတွေအများကြီးရှိရပဲလေအဲ့တော့ကျွန်တော်တို့ကဒီလိုမျိုးပုံတွေထဲမှာဖြစ်ဖြစ်ဘယ်ပုံမှန်ဖြစ်ဖြစ်ကျွန်တော်တို့ရှာဖွေခြင်းတဲ့စကားလုံးတွေကို find နဲ့ရှာလို့ရပါတယ်နော် find နဲ့ရှာလို့ရတယ်သူရဲ့ shortcut ကကျတော့ find နော် find လို့ခေါ်ပါတယ်ဒါမှမဟုတ်ကျွန်တော်တို့ object ကိုအရင် select မှတ်ပြီးတော့မှရှာခြင်းတဲ့ plan သို့မဟုတ်ရှာခြင်းတဲ့နေရာရှာခြင်းတဲ့ area ပေါ့နော်အဲ့တော့စကားစုတွေကို select အရင်မှတ်ပြီးတော့မှကျွန်တော်တို့ right click ခေါက်လို့ရတယ်အဲ့ဒီမှာကျွန်တော်ဗာကြည့်လဲဆိုတော့ find ဆိုတာရှိပါတယ် find နော် shortcut သုံးမှဆိုလို့ရှိရင်တော့ find find ပေါ့နော် object ကို in select မှတ်ဖို့ဆိုလို့ရှိရင်တော့ find find လို့ခေါက်ပါတယ်အနောက်က select object လေးကိုနှိပ်ပြီးတော့ကိုရှာဖွေခြင်းတဲ့နေရာကို selection ပေးလိုက်တယ်ပြီးသွားလို့ရှိရင် enter ခေါက်တယ်ပေါ့နော် find what တဲ့ဘာကိုရှာမှလဲကျွန်တော်တို့ background ကိုရှာမယ်သို့မဟုတ် bat ပေါ့နော် bed bat ပေါ့ background ရှာလေးရ bat လို့လုပ်ချင်လည်းရပါတယ် find နှိပ်ပါတယ် find ဒါဆိုရင် तू က bat စကားလုံးပါတဲ့ဒီကျွန်တော်တို့ရဲ့ drawing တွေကနေရာတွေကိုလိုက်ပြီးတော့ highlight လုပ်ပြပေးပါတယ် bat ပေါ့နော် bat find next နဲ့နေရာတွေကိုကျွန်တော်တို့ရှာလို့ရတယ် master bat တွေလည်းပါမှာ username bat တွေလည်းပါတယ်နော်ဒါမျိုးလုပ်လို့ရတယ်
ရှာဖွေတဲ့စကားလုံးတွေကိုကျွန်တော်တို့နှိပ်ပြီးတော့ရှာလို့ရတယ်အဲ့လိုမလုပ်ချင်ဘူးဆိုလို့ရှိရင်ကျွန်တော်တို့ results ကိုကြည့်လို့ရတယ်အဲ့တော့ကျွန်တော်ခုနက background ဘယ်နှခန်းရှိလဲဆိုကြပါစို့เนาะ background မဟုတ်လဲ bed ဘယ်နှခန်းရှိလဲပေါ့အဲ့တော့ကျွန်တော် file ကိုနှိပ်ပါမယ် bed bed เนาะအဲ့တော့အရေးအတွက်ကိုသိချင်တယ်ဆိုလို့ရှိရင်အောက်က list result ဆိုတာရှိတယ် list result ကိုတစ်ချက်လောက်ချက်လုပ်ထားပေးလိုက်ပြီးတော့မှ file ကိုနှိပ်ပါဒါဆိုရင်ကျွန်တော်တို့ဒီထဲမှာ background နဲ့ပတ်သက်တဲ့စကားစုတွေကိုရှာပေးတယ်ပေါ့နော် single background ကစုစုပေါင်း1 2 3 4 master background က1 2ဒါမျိုးလေးတွေပေါ့နော် background တွေကိုကျွန်တော်ရှာပေးတယ် okay ဒီ master background 1ကဘယ်နေရာလဲဆိုတာသိချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့သိချင်တဲ့စကားလုံးကိုဆက်လက်မှတ်တယ်ဒီနားမှာ zone to highlight result ဆိုတာရှိတယ်အကောင်လေးကိုတစ်ချက်နှိပ်ပေးလိုက်တယ်ဒါကကျွန်တော်ခုန show results လောက်ထားပေးပါနော် zone to highlight ကိုတစ်ချက်နှိပ်ပေးလိုက်တယ်ဒါဆိုရင်ကျွန်တော်တို့အဲ့ဒီနေရာရှိတဲ့နေရာကိုလိုက်ပြီးတော့ကျွန်တော်တို့လိုက်ပြရမှာဖြစ်ပါတယ်နော်အဲ့တော့သူ့ကိုကျွန်တော်တို့ကရှာဖွေခြင်းတဲ့နေရာမှာသုံးလို့ရတယ်အဓိက drawing တွေများနေပဲဒီ number တွေများနေတယ်ဘယ်နေရာမှမသိဘူးဆိုလို့ရှိရင်ကိုရှာဖွေခြင်းတဲ့စကားစုတွေကနေရာသိလို့ရတယ်လို့အရေးတဲ့ဘယ်နှခုရှိလဲဆိုတဲ့ result ကိုလည်းကျွန်တော်တို့ကကြည့်လို့ရပါတယ်နော်အဲ့ object လေး select မလိုက်တဲ့ right click file တော့ file လုပ်လို့ရတဲ့အပြင်သူကဒီ replace ပါလုပ်လို့ရပါတယ်ဒါကြောင့်မို့သူ့ရဲ့နာမည်က file တခုတည်းမဟုတ်ပါဘူး file and replace ဖြစ်နေပါတယ် replace ဆိုတာအစားထိုးမယ်ပေါ့နော်ဘယ်ဟာနဲ့အစားထိုးမလဲ okay ကျွန်တော်ကသူ့ကို but ကိုကျွန်တော်ကBD ဆိုကြပါစို့ example အပြင် BD ဆိုတဲ့စကားလုံးနဲ့ကျွန်တော်အစားထိုးခြင်းပါတယ်ဒါဆိုလို့ရှိရင် file wise နေရာမှာ but လို့ရေးပါတယ် replace with နေရာမှာ BD နော်အဲ့တော့ file လုပ်လို့မရပါဘူးကျွန်တော် replace လုပ်လို့ရပါတယ် replace ပေါ့ဒါဆိုလို့ရှိရင် but တွေနေရာတွေအကုန်လုံးက BD လို့ replace လင်းလုပ်ပြီးသားပါပြီပြန်ကြည့်ကြည့်အောင် background တွေအကုန်လုံးက BD ဖြစ်သွားပါပြီသူကအဲ့လိုမျိုးပြန်ပြီးတော့လုပ်လို့ရတယ်အဲ့တော့သူလည်းပဲ drawing ထဲမှာကျွန်တော်တို့အသုံးဝင်ပါတယ် file replace လုပ်လို့ရပါတယ်နော်နောက်တစ်ခုကျတော့ color ပေါ့နော် colorကျွန်တော်တို့လက်ရှိအပြင်တော့ကျွန်တော်တို့ပုံနေထဲမှာဆိုလို့ရှိရင် color ကကြတော့လက်ရှိ current layer ကအရောင်တိုင်းကိုဝင်နေမှာဖြစ်ပါတယ်အဲ့ဒီတော့ကိုက color ကို change ကျင်တယ်ဒီ0 layer ဆို0 layer မှာကျွန်တော်ပုံမှန်အပြင်ဆိုရင် default က by layer လို့ဝင်နေပါတယ်ကို current layer တွေကအရောင်တိုင်းကိုမဆွဲချင်ဘူးကျွန်တော်တို့ layer အပြင်တော့ဒီ layer ပဲဒါပေမဲ့အရောင်ကို change မယ်ဆိုလို့ရှိရင်တော့ COL ဆိုတဲ့ command နဲ့ color box ကိုခေါ်ပြီးတော့ကိုဆွဲချင်တဲ့အရောင်အလွယ်တကူ change လိုက်လို့ရပါတယ်ဆိုဒီနေရာမှာအရောင်ပြောင်းသွားတယ် layer အပြင်ကဒါဆိုအဖြူအောင်ဆိုအဖြူရော0ဆို0ပဲပေါ့နော် wall ဆိုလဲ wall layer ပဲဒါပေမဲ့ layer ထဲမှာပေးထားတဲ့အရောင်တိုင်းမဆွဲချင်မဲနဲ့ကျွန်တော်ပြန်ပြီးတော့ဖောက်ပြီးတော့ဆွဲလို့ရပါတယ်နော်ဒါကိုကျွန်တော်တို့ color လို့ခေါ်ပါတယ်အဲ့တော့ properties နော် property ခေါ်တဲ့ command တွေကအများကြီးရှိပါတယ်ဒါကျွန်တော် notes နဲ့ထည့်ထားပေးပါတယ် project တွေဆွဲတော့လည်းကျွန်တော်ပြောခဲ့တာရှိပါတယ်နော်ပုံမှန်အပြင်တော့ property ကိုကျွန်တော်တို့ object တွေ select မှတ်တဲ့ right click properties လို့ခေါ်လို့ရပါတယ်ဒါပေမဲ့အဲ့လိုမခေါ်ချင်ဘူးဆိုလို့ရှိရင် object ကို select မှတ်အနေနဲ့မှဖြစ်ဖြစ် properties ဘောက်ခေါ်ချင်တယ်ဆိုလို့ရှိရင် right click မှာမရှိပါဘူးနော် right click ဆိုတာက object ကို select မှတ်တော့မှ right click property ပေါ်လာတာဖြစ်ပါတယ်အဲ့တော့ object ကို select မှတ်ထားကိုကိုက properties ဘောက်တွေခေါ်သုံးချင်တယ်ဆိုလို့ရှိရင်နော် PR ဟလာ MOCH control 1စသဖြင့် properties ဘောက်တွေကြိုက်တဲ့လောက်ခေါ်လို့ရပါတယ် PR MOCH control 1 command နဲ့ properties ဘောက်တွေအများကြီးကျွန်တော်တို့ခေါ်ပြီးတော့သုံးလို့ရပါတယ်control 1ဖြစ်ပါတယ် minus နှိပ်စရာမလိုပါဘူး control ရဲ့1ငယ်ပဲခေါ်လို့ရပါတယ်